အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ day 0 day 1 day 2ဆိုတဲ့အကြောင်းလေးကို general knowledge လေးအနေနဲ့ရှင်းပြပါမယ်ကျွန်တော်တို့ IT မှာ engineering ဘိုင်းနေမှာတယ် IT engineer network engineer ဆိုပြီးမပြီးတော့ပါဘူးကျွန်တော်တို့မှာ day 0 engineer ရှိတယ် day 1 engineer ရှိတယ် day 2 engineer ဆိုပြီးရှိသေးပါတယ်အဲ့ဒါတွေကပါတယ်လေအဲ့တော့ day 0ဒီ pre-sales နဲ့ solution architect လို့ခေါ်တဲ့ pre-sales engineer တွေ solution architect တွေဒီtechnical နဲ့ပတ်သက်ပြီးတော့ customer တွေကိုဘယ်လိုမျိုး IT solution တွေကပိုကောင်းပါတယ်ပိုအဆင်ပြေပါတယ်ဆိုပြီးတော့ရောင်းတဲ့အပိုင်းဖြစ်တယ်အဲ့ဒါဒီ day 0 ကဏ္ဍ day 0 engineering အဲ့တော့ day 0 ကနေရောင်းလိုက်ပြီးပြီဆိုတာ ਨੇ ကျွန်တော်တို့တွေက customer okay ဒါတော့ငါတို့သဘောကျတယ်ဝယ်မယ်အဲ့ဒါယူအကောင့်ထဲပေါ်ရမယ်ဆိုတော့အဲ့ဒါ project phase လို့ခေါ်တယ် project day 1ပေါ့နော်အဲ့တော့ day 1 engineer တွေဒီ project engineer တွေဖြစ်တဲ့ implementation လုပ်ရတယ် solution တွေကိုဒီ IT solution တွေကိုတက်ဆင်တဲ့သဘောပဲနောက်ဆုံးစလွယ်ပြောရင်တက်ဆင်တယ်ပေါ့နော်တကယ်တော့တက်ဆင်တယ်ဆိုတာထပ်ပို့တယ်တချို့တွေကဒီ Australia မှာဆိုရင်တော့ကျွန်တော်တို့တွေအဓိက design ပိုင်းလဲလုပ်ပြရပြီးတော့ကိုက design ကို agree customer agree ဖြစ်တဲ့ဟေးဆိုလို့ရှိရင်အဲ့ဒီအပိုင်းနဲ့ပတ်သက်ပြီးကိုက implementation လုပ်ရတဲ့အပိုင်းပါတယ်ပေါ့နော်စာလုံးမှာဆိုလို့ရှိရင်တော့ဒီ day 0က solution နဲ့ design ပိုင်းကို provide လုပ်ပြီးသွားရင် day 1 engineer ပေါ့နော် day 0 engineer solution နဲ့ design ပိုင်းကို provide လုပ်ပြီးသွားရင် day 1 engineer က implementation လုပ်ရုံပဲ project engineer ပေါ့နော်အဲ့တော့အဲ့နှစ်ခုတော့ကွာတယ်အတိုင်းပဲအခုနောက်ပိုင်းပေါ့အခုနောက်ပိုင်း၄နှစ်နောက်ပိုင်းတော့ဘယ်လိုဖြစ်နေလဲမသိဘူးကျွန်တော်ရှိခဲ့တုန်းကကျွန်တော်လုပ်ခဲ့တော့ကျွန်တော်ကနောက်ဆုံးစီမှာလုပ်ခဲ့တာဒီကျွန်တော် day 0 engineer အနေနဲ့ pre-sales engineer နဲ့လုပ်ခဲ့တဲ့အချိန်မှာကျွန်တော်အနေနဲ့ကတော့ solution ကိုcustomer ကိုရောင်းပြီးပြီဆိုတာနဲ့ day 1ကိုကျွန်တော် design ပြီးတာနဲ့ day 1ကိုပေးခဲ့တယ် day 1သမားပဲဒီ design ပေါ်မှာ motive ပြီးသူကအလုပ်လုပ်သွားတယ်ပေါ့ project delivery လုပ်တယ်ပေါ့အဲ့တော့ day 1ဒီ project delivery လုပ်တယ် project delivery လုပ်ပြီးသွားလို့ day 1ပြီးသွားတဲ့အချိန်မှာ day 2က take over လုပ်တယ် day 2က take over လုပ်တော့ day 2ကဘာလုပ်ကြလဲဆိုတော့ day 2 engineering ဒီ operation engineer တွေဖြစ်တယ် operation engineer တွေဒီခုန solution IT solution ကိုသူတို့က maintenance လုပ်တယ်ထိန်းသိမ်းတယ် operate လုပ်တယ်သူတို့က BAU business as usual ဖြစ်တဲ့ live traffic production traffic လို့ခေါ်တဲ့တကယ် customer data တွေက real time မှာလုံးနေတဲ့ဟာကိုသူတို့တွေက troubleshoot တွေလုပ်တယ်ထိန်းသိမ်းရတယ် configuration additional implementation တွေထပ်လုပ်ပြီးတော့သူတို့တွေကဒီ operation ဒီ business ကြီးပို့ပြီးတော့ကောင်းကောင်းမွန် run နိုင်အောင်ထိန်းသိမ်းပေးရတဲ့ engineer တွေဖြစ်ပါတယ်အဲ့တော့ day 0 day 1 day 2အကြောင်းကိုမျိုးတို့နားလည်မယ်လို့ကျွန်တော်မျှော်လင့်နေကျွန်တော်တကယ်တော့အဲ့ဒီဟာကိုအရှိကြီးရိုက်ထားတဲ့ဗီဒီယိုတစ်ခုရှိပါတယ်ဒါပေမဲ့အရန်7မိနစ်လောက်ကြာသွားတော့လူတွေအရန်စိတ်ဝင်စားမှဆိုးတဲ့အတွက်ကျွန်တော်မတင်တော့ပါဘူးဒါပေမဲ့ကယ်ရီနားထောင်နေတဲ့ဟေးဆိုလို့ရှိရင်တော့ကျွန်တော်ကို comment လေးမှာဖြစ် chat box ခါဖြစ်လာပြောပေးပါကျွန်တော်အဲ့ဗီဒီယိုလေးပို့ပေးပါမယ်ဗျအဲ့တော့အားလုံးကျမ်းပါကြပါစေဘဟုတုတတိုးသွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျ good night